မင်္ဂလာပါပရိသတ်ကြီးအားလုံးကိုစိတ်နှဖျားချမ်းသာချမ်းသာကြွ၍ဘေးဥပါဒ်အန္တရာယ်ပေါင်းမှကင်းဝေးပါစေလို့ပထမဦးဆုံးဆုတောင်းပေးပါတယ်ဒီနေ့ဘုန်းကြီးနားလည်ဖို့စူးစမ်းခြင်းဆိုတဲ့ကောင်းစင်နဲ့ဟောပါမယ်ဘာတွေကိုနားလည်ဖို့စူးစမ်းရလဲဆိုတော့လောကကိုနားလည်ဖို့စူးစမ်းတာပါပဲအရှင်ဆုံးနားလည်မှုကိုပြောရမယ်ဆိုရင်တော့အကြောင်းရှိလို့အကျိုးတွေဖြစ်နေတယ်ဆိုတဲ့အချက်တစ်ချက်ပဲသွားတွေ့တယ်အဲ့တော့လောကကြီးရဲ့အကြောင်းပြောမယ်လောကကြီးမှာလူတွေစိတ်အလိုမကျတွေဖြစ်စိတ်ဆင်းရဲတွေဖြစ်အဲ့ဒီစိတ်အလိုမကျတွေဖြစ်ခြင်းစိတ်ဆင်းရဲမှုတွေဖြစ်ခြင်းရဲ့အကြောင်းတွေကိုကြည့်လိုက်တဲ့အခါကျတော့ကိုမိသားစုထဲမှာကိုကိုနားလည်မှုမပေးလို့ကိုမိသားစုထဲမှာကိုကအနိုင်ခံဖြစ်နေလို့သူတစ်ပါးမနာလို့ဝါဒကိုခံနေရလို့သူတစ်ပါးအနိုင်ကျင့်တာကိုခံနေရလို့ကိုလုံးမဲ့အလုပ်တွေကိုအနှောက်အယှက်ပေးခံရလို့ကိုကိုအတိမတ်မပြုလို့အများကြီးပဲလူတွေစိတ်ဆင်းရဲရတဲ့အကြောင်းတွေအဲ့စိတ်ဆင်းရဲရတဲ့အကြောင်းတွေတဲမှာလူတွေနဲ့ပတ်သက်ပြီးတော့ပဲစိတ်ဆင်းရဲကြတာကိုလိုချင်တာသူမပေးလို့ကိုလိုတဲ့အချိန်မှာသူမရှိလို့စတဲ့အကြောင်းပြတ်ချက်တွေနဲ့စိတ်ဆင်းရဲတယ်လို့ပြောကြတယ်အဲ့တော့အဲ့ဒီအရာတွေကိုနားလည်အောင်စူးစမ်းကြည့်တဲ့အချိန်မှာကိုကိုကိုလိုတဲ့အချိန်မှာရှိမပေးတဲ့သူရဲ့အခြေအနေကိုကိုနှိမ်တဲ့သူရဲ့အခြေအနေကိုကိုမနာလိုတဲ့သူရဲ့အခြေအနေကိုကိုဖြတ်လို့ဖြတ်စည်းလုပ်တဲ့သူရဲ့အခြေအနေကိုကိုအကူအညီလိုတဲ့အချိန်မှာအကူအညီမပေးသူရဲ့အခြေအနေအများကြီးကိုနားလည်အောင်စူးစမ်းရတယ်နားလည်ဖို့စူးစမ်းခြင်းစိတ်လည်းရှိအောင်မှဖြစ်တယ်အဲ့လိုနားလည်ဖို့စူးစမ်းလိုက်တဲ့အခါကျတော့ကိုကိုကိုပြန်ပြီးတော့သူ့နေရာမှာသာကိုဆိုရင်ဆိုပြီးတော့အဲ့လိုအရင်စဉ်းစားရတယ်ကိုလိုအပ်တဲ့အချိန်မှာသူမရှိဘူးသူလိုအပ်တဲ့အချိန်မှာကိုရှိနိုင်သလားကိုအလိုအကူအညီလိုတဲ့အချိန်မှာသူကမကူညီပေးဘူးအဲ့တော့သူအကူအညီလိုတဲ့အချိန်မှာကိုကအကူအညီပေးနိုင်သလားအခုသူကဘယ်လိုအနေထားမှလဲသူကကိုယ့်ကိုမနာလိုတဲ့ဆိုတာကိုကဘယ်လိုအနေထားမှရောက်နေလို့လဲသူကကိုဘယ်လိုစိတ်နေစိတ်ထားရှိလို့လဲကိုနဲ့ပတ်သက်တဲ့သူရဲ့စိတ်နေစိတ်ထားကိုနဲ့ပတ်သက်တဲ့သူရဲ့ဘဝပေးအခြေအနေနဲ့နောက်ခံအကြောင်းကိုနဲ့ပတ်သက်တဲ့သူရဲ့ဇယိုက်သဘောတဘာဝအဲ့ဒီအရာတွေကိုနားလည်အောင်စူးစမ်းရတယ်လိုက်ပြီးတော့လေးလာကြည်ရင်နဲ့ကိုယ်တိုင်ကြုံတာတွေရောသူတစ်ပါးကြုံတာတွေရောနောက်ကို့အပေါ်မှာဆိုရင်ဘယ်လိုပြုမှုမှုမျိုးကိုကိုကနှစ်သက်ပြီးတော့ဘယ်လိုပြုမှုမှုမျိုးဆိုရင်ကိုစိတ်ဆင်းရဲတတ်တယ်ကိုဝမ်းနဲ့တတ်တယ်ကိုစိတ်ရှုပ်သွားတတ်တယ်ကိုစိတ်ညစ်သွားတတ်တယ်ဆိုတဲ့အရာတွေကိုကိုကိုတိုင်ကိုလည်းနားလဲအောင်စူးစမ်းကြည့်လိုက်အဲ့လိုနားလဲအောင်စူးစမ်းကြည့်ပြီးတဲ့အခါသူဒီဒီအချိန်မှာကိုကိုအကူအညီမပေးခြင်းတည်းမပေးနိုင်လို့ဖြစ်လိမ့်မယ်သူသူကိုကိုအကူအညီပေးခြင်းဆိုတာတတ်နိုင်တော့မှသာပေးတာစေတနာရှိတော့မှသာပေးတာအဲ့စေတနာမရှိလို့မပေးဘူးဆိုရင်လေစိတ်ဆိုးစရာအကြောင်းမရှိဘူးသူ့ငွေသူ့ဥစ္စာနဲ့သူ့ဘဝသူပေးခြင်းမှဖြစ်တာကိုယ်လည်းပဲကိုတရာတဲ့သူကိုမှကိုပေးတာကိုစေတနာရှိမှကိုပေးတာအဲ့တော့မပေးလို့ဆိုပြီးတော့မကူညီလို့ဆိုပြီးတော့ကိုကိုမထောက်ပံ့လို့ဆိုပြီးတော့စိတ်ဆိုးနေမယ်အစားနားလည်မှုတွေလွဲနေမယ်အစားဩသူ့ဘဝနဲ့သူ့စိတ်နဲ့စိတ်ထားပဲကိုပြောင်းယူလို့မှရတာမှမဟုတ်တာဆိုပြီးတော့ကိုလိုအပ်တဲ့အချိန်မှာ तू ကအဆက်အသွယ်မလုပ်တာကိုကလိုလို့အဆက်အသွယ်လုပ်တဲ့အချိန်မှာသူကဥပ္ပခါပြုထားတာလူတိုင်းတည်းသူ့စိတ်ခံစားချက်နဲ့သူ
တစ်ချိန်လုံးစိတ်တွေတက်ကြွနေကြတာမဟုတ်သလိုတစ်ချိန်လုံးတရားတရားတွေပေါက်နေကြတာလည်းမဟုတ်သလိုတစ်ချိန်လုံးလည်းပဲအရာရာတိုင်းအတွက်အစဉ်သင့်ဖြစ်နေကြတာမဟုတ်ဘူးဆိုတာနားလည်လာလိမ့်မယ်ကိုကိုကိုလည်းနားလည်ပြီးတော့သူတစ်ပါးကိုလည်းနားလည်သွားတဲ့အခါရှောင်ရမယ့်အခါမျိုးတွေမှာရှောင်ပြီးတော့နေလိုက်တိတ်တိတ်နေရမယ့်အချိန်မှာတိတ်တိတ်သာနေလိုက်တောင်းဆိုမှုတွေမများစေနဲ့ပြီးတော့တလွဲမြင်တစ်ဖက်သက်အမြင်တွေမြင်တာတွေကိုမဖြစ်စေနဲ့ရအောင်နားလဲပေးလိုက်ပြီးတော့ဘယ်လိုမှတိခံလို့မရတဲ့လူမျိုးဆိုရင်တော့ဒါဘုန်းကြီးအရှင်းဆုံးအကြံပေးရမှာကရှောင်ပလိုက်ရတယ်ပြောင်းပလိုက်ရတယ်ဒီခါမှလည်းပဲအကြောင်းပြချက်တွေပေးတဲ့သူတွေကပေးကြတယ်။ရှောင်လို့မရဘူးဘလို့လုပ်ရမလဲ။ရှောင်လို့မရရင်ဥပိ္ပခာတာပြုပြီးတော့နေရတယ်။ကိုယ့်ရှိမှရှိနေပေမဲ့မရှိသလိုမျိုးသူ့အတန်ကိုကြားနေပေမဲ့မကြားသလိုမျိုးဥပိ္ပခာပြုပြီးတော့နေနိုင်ရတယ်။မမုန်းလိုက်နဲ့အာကုတ္တတွေမဖြစ်စေနဲ့။ကိုယ့်ကိုလူတယောက်ကအကူအညီမပေးတိုင်းစိတ်မဆိုးနဲ့။ကိုယ့်ကိုလူတယောက်ကကိုလိုတဲ့အချိန်မှာနားမှမရှိတိုင်းစိမဆိုးနေကို့အပေါ်မှာသူတို့ကမကောင်းနေမြင်ကြတယ်ဆိုတိုင်းစိမဆိုးနေကိုသာရံကိုကြည့်ရှောင်တက်ဖို့လိုတယ်ကိုသာမှန်ကန်တဲ့လမ်းကြောင်းမှာဆက်ရှောင်နေဖို့ပဲလိုတယ်တေကံပါရင်တေကြတယ်ပြက်ကံပါရင်ပြက်ကြတယ်စိုးရင်လေးစရာမလိုဘူးကိုလမ်းကိုကိုသတိရှိစွာနဲ့ဆက်ပြီးတော့ရှောင်မှန်တော့နှလုံးသွင်းတဲ့သာဆက်ပြီးတော့ရှောင်တဖက်သားပေါ်မှာအပြစ်မြင်ခြင်းမရှိတော့အောင်ညံ့ညားနားလဲအောင်ကြိုးစားအကြောင်းတရားအကျိုးတရားတွေကိုနားလဲအောင်ကြိုးစားအရာရာဒီခဏပဲတည်တယ်ဆိုတဲ့သဘောတဘာဝကိုနားလဲအောင်ကြိုးစားအဆင်ပြေသွားပါလိမ့်မယ်ကဘာသူကဘာသားပေါင်းလောကကြီးနဲ့တဘာဝဓမ္မတရားတို့ရဲ့သဘောတွေကိုနားလဲပြီးစိုးရင်တော့ကြရင်ကင်းပါစေအေးချမ်းကြပါစေ